ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့မင်းတုံညာဗုဒ္ဓတက္ကသိုလ်ရည်သားတဲ့တိရဂုပုတ်ထဲကထွက်လာတဲ့ဒီပဲပုံမြင်ပုတ်လျက်ပါပဲဆိုတဲ့ဆောင်းပါးတစ်ပုဒ်ဖြစ်ပါတယ်စစ်ဘူဂျုတ်တွေဟာတိုင်းပြည်ကနေမတရားခိုးယူထားတဲ့တိုင်းလူပြည်သားတွေရဲ့ဗန္နာငွေတွေကိုတုံးပြီးလက်ထိုးတဲ့အနေနဲ့ဆောက်လူထားတဲ့ကျောင်းကြီးတွေပေါ်မှာစင်ခံပစ္စည်းမျိုးစုံကိုတုံးဆွဲစည်းစိမ်ရစ်ပြီးလူသက်သမားစစ်မိတ်ဆာကောင်းတွေနဲ့ပေါင်းစားနေတဲ့အချောင်သမားတိရဂူတပြည့်များသိစေရန်ဤစာကိုရေးပါလေတိရဂူဖုန်းကြီးအားတပြည့်တွေမြောက်များစွာမွေးထားပင်မဲ့ဆရာမားရင်ထောက်ပြဝေဖန်ပြီးလမ်းမှန်ကိုရောက်အောင်တက်မှတ်ပေးမယ်ဆိုတဲ့တပြည့်ကောင်းတွေမထွက်ဖဲကိုဆရာမားမားမှန်မှန်ကြားကန်ထောက်ခံပေးမယ်ဆရာထံမှာမိခိုးပြီးစားတော့နေရရင်တော်ပြီဆိုတဲ့အညံစားစိတ်တတ်တွေနဲ့ကပ်ဖားမြောက်ဖားညာစားတွေပဲများနေတာကတော့သာသနာအတွက်အလွန်ပဲဝမ်းနည်းစရာကောင်းလာပါလေအားလုံးပဲမှတ်မိကြမယ်ထင်ပါတယ်တိရဂူဖုံးကြီးစစ်တပ်ထဲမှာဟောကြားခဲ့တဲ့ဒုထဂါမနီမင်းကြီးကိုတေယောဖုံးကြီးတွေပြောတဲ့တရဏဂုံ၃ပါးနဲ့၅ပါးတီလမမြဲတဲ့သူကိုတတ်တာအပြစ်မဖြစ်ဘူးဆိုပြီးဟောခဲ့တဲ့တရားပါအဲ့ဒီကိစ္စကလုံးဝမှားယွင်းတဲ့တရားဖြစ်ပါတယ်ဗုဒ္ဓဟောထားတဲ့တရားနဲ့လုံးဝဆန့်ကျင်ဘက်ဖြစ်တယ်ဆိုတာအားလုံးသိပါတယ် RFA တရင်ဌာနကဒီကိစ္စနဲ့ပတ်သက်ပြီးဗီဒီယိုအင်တာဗျူးတောင်းလို့မြောက်ရီမင်းကြီးဆရာတော်နဲ့ဦးစင်းတို့နှစ်ပါးအင်တာဗျူးပေးခဲ့ပါသေးတယ်မြောက်ရီမင်းကြီးဆရာတော်ကတေတကူအကြောင်းကြိုသိနေပါတယ်ဒီအင်တာဗျူးမှာကဒီအင်တာဗျူးမှာကလေးကတီရဂူရဲ့ဟောပြောမှုအမှားများကိုစနစ်တကျထောက်ပြဝေဖန်ပြီးတီရဂူကိုဓာတ်စီပတ်အောက်တန်းဖျန်းနေတဲ့ကိုတော်ကြီးဖြစ်တဲ့နိုင်ငံကိုမဆူဆူအောင်လှုပ်ဆောင်နေတယ်လို့ဘွန်းဝင်ပဲမိန့်ခဲ့ပါတယ်။ဒါကမကြည်မနှက်ဖြစ်ကြတဲ့တီရဂူရဲ့တပြေးကြီး၅ပါးကသူ့ဆရာတီရဂူမှားနေတာကြီးကိုမွေးပန်ရဲပဲတကယ်ဗုဒ္ဓတရားနဲ့အညီထောက်ပြတဲ့မြတ်ဝရီမင်းကြီးဆရာတော်ကြီးကိုကန့်ကွက်ရှုတ်ချတဲ့statement တစ်စောင်ရေးပြီးသူတို့ဒေါချာ၅ပါးလက်မှတ်ထိုးပြီးဖြန့်ဝေခဲ့ကြပါလေ။ဒါရင်မဲလားဆိုတော့မဟုတ်သေးပါဘူး။တီတကူဟာတစ်ခုပြီးတစ်ခုဇက်တိုက်အမှားတွေပြောဆိုကျူးလွန်ပါလေ။ဒီမိုကရေစီစနစ်မှာပြည်သူရွေးချယ်တင်မြှောက်တဲ့မဲပေးစနစ်နဲ့တွားနေတာကိုတိတိကြီးနဲ့သခိုင်းဖျားပွဲမှာဦးသိန်းစိန်ကိုတမ္မရာကြီးဒီ၅နှစ်နဲ့မရရင်နောက်၅နှစ်နောက်၅နှစ်နဲ့မရရင်၁၅နှစ်ဆက်ပြီးအုတ်ချုပ်ပေါ်ဆိုပြီးမြောက်ပေးတာဟာအတော်လေးကိုလွဲမှားမှုပဲဖြစ်ပါတယ်ပြည်တရေခိတရာဟန်နင်းဗိတ္တနိုးတို့ကိုယူနက်စကိုကဥသိမ်းစိန်လက်ထက်2014ခုနှစ်မှာကမ္ဘာယဉ်ကျေးမှုအမွေအနှစ်အဖြစ်အတိမတ်ပြုစဉ်ကဘာမှပြောခြင်းမရှိပဲပြည်သူရွေးချယ်တင်မြှောက်တဲ့ NRA အစိုးရလက်ထက်ပကံကိုယူနက်စကိုကကမ္ဘာယဉ်ကျေးမှုအမွေအနှစ်အဖြစ်အတိမတ်ပြုတာကိုကြားမှအဇာဘိုင်ဂျန်ကလားနိုင်ငံကိုပုံရိပ်လိုက်ပြီးကလားပိုင်ဖြစ်သွားပြီးဆိုပြီးအန်အီအစိုးရကိုကလားအားပေးမွတ်စလင်အားပေးအထင်ရောက်သွားအောင်တတ်တတ်ကြောက်တွန်းပြီးလိန်ညာဟောကြားတာကတော့အတော်လေးကိုအယုတ်ဆိုးအကြီးတန်တဲ့ဝစီဒုစရိုက်ကျူးလွန်မှုပဲဖြစ်ပါတယ်။ဆရာနာရှင်မိတ်ဆာကောင်မင်းအောင်လှိုင်ကပတ်စံ3500လူစင်ကတရကူဖုံးကြီးကနေပြီးတော့many power အတွက်ဘာမှမပူပါနဲ့ဆိုပြီးအရှက်မဲ့စွာလူသက်ကောင်ကိုမြှောက်ပေးပြီးငွေငန်းပြအာနာစာလောင်ခဲ့တာတွေဟာအတော်ကိုမတင့်မတင်နဲ့ရှက်စရာကောင်းလာပါလေ NDA အစိုးရလက်ထက်ဒတိုင်းပြည်လုံးလျက်စင်မီမပေးလျက်စင်မီပေးနိုင်ရေးအတွက်ပညာရှင်များနဲ့တိုင်ပင်က unit အနည်းအများလိုက်မီတာကများတိုးမြင့်ကောက်ခံခဲ့တာကိုဒါလောက်အများကြီးတိုးမြင့်ကောက်ခံရင်သခိုင်းမှာရေလူနေတာတွေကိုရက်ပြစ်ရတော့မယ်ဖုံးကြီးရဲ့သာသနာပြုလုပ်ငန်းတွေရက်ပြစ်ရတော့မယ်ဆိုပြီးအန်အေအစိုးရကိုသာသနာဖြတ်နေတဲ့အမြင်မျိုးရောက်အောင်အန်အေအစိုးရလုပ်ရမှန်သမျှကိုအပြစ်ပြောပြီးအောက်တန်းကြကြလီစဲတိုက်ခိုက်ခဲ့တာတွေဟာတမိုင်းမှာပြန်ဖြတ်လို့မရတော့တဲ့တကာတကာမှပြည်သူတွေပေါ်ကျေးဇူးကမ်းရုံမာမှုတစ်ခုပဲဖြစ်ပါတယ်အစိုးဆုံးကတော့ဒတိုင်းပြည်လုံးသိရှိနေကြတဲ့ပြည်သူရွေးချယ်မဲပေးခဲ့လို့ NRA ပါတီကမဲအပြတ်သက်နိုင်အစိုးရဖြစ်မှာကိုမလူလားကြတဲ့အတွက်ကျန်းဖို့ပါတီနဲ့
Sianashin me online so winu ga lawajin yai bi me leimu a chong piaga anatimbu lakwa sen la ragu me li dao me bongji changere su bi sianashin aluja chente gugu wat di win lure su bi tia ho cha raria yueja shishi anari su yagu take kite darin makarove sianatimbu guba piemishi de yang Siana Dingama Bubon Pawingere, Matan we be Pipali. A Surga Suzungaro, the Lau Pidu Rigu, yes, Pitalu, Pidu, the Tangio de Sungayara, Yanshin Lujona, Pidu Bon Kona Tangio, Madea Pansi Tang Cha, Nisa Caniara, Pidu Madin Josebe Shang Duka Yoni Jayara, Giua Bong Yongyazwa Yalunju, Mishu Kanyara, Marinjin, Tapia Kanyara, Shendala Mishu Tak Kanyara Bazate as a long tabi at Tak Kanyara Darigo Lilu Shubido Dlu Lumuru Tapiamu Nangano Tessa Pamuna Seyazumurigo Julun Nijare Mabon te Mabon die Amape die de Semesa Luta Gau Lu Bala Lumai Jirigo Ape Poundembi Rashago do do Chuachi Twajara Duminjama Pipale တကယ်ကိုမင်းမင်္ဂလာတရားပါပြတ်နေတဲ့စစ်မိတ်စာတို့ရဲ့အတုံးချခံအဝဲထားခံရတဲ့စစ်ကြုံဘဝကိုအတက်တရောခုံမင်းဆွဲလန်းသွားတဲ့တီတကူကြီးပါပဲဒါကိုပဲရုရှားမှာရှိနေတဲ့တီတကူရဲ့တပည့်ကသူ့ဆရာရဲ့မှားကွက်များကိုအားလုံးမျက်ကွယ်ပြုတ်ပြီးသူ့ဆရာအလိုချသူ့ဆရာနီးတူအာနာရှင်ကိုဖားရမြောက်ပင်ရေးဟာပြည်သူကိုစော်ကားမော်ကားရေးတာဖြန့်ဝေနေတာတွေကိုတွေ့ရမှာဖြစ်ပါတယ် တန်လျင်တီတကူဒေါချာတီယညာနာကလည်းစီရီယံပြုတ်လုပ်ပြီးဆီယာနာရှင်ကိုစန့်ကျင်တိုက်ပွဲဝင်နေတဲ့ဆီယောင်များကိုဆီယောင်နှလုံးသားမရှိဘူးဆေးမကူဘူးဒီလောက်ရက်ကိုကဘာကတော့လက်မခံဘူးဆိုပြီးရေးသားကယုံထားတဲ့သင်္ကန်းနဲ့မလိုက်ဖက်အောင်ကိုဆီယောင်တပြည့်ပြီးပြီးသူကိုပလီပါတော့တယ်တကယ်ကဗုဒ္ဓမြတ်စွာဘုရားရဲ့လမ်းစဉ်ဟာ မနေဓာရီကိုထောက်ပြဝေဖန်ပြီးအမှန်ကိုရောက်အောင်တွားရတဲ့လမ်းစဉ်ဖြစ်ပါတယ်။မြတ်စွာဘုရားရှင်ရဲ့လက်ရရန်ရှင်တာရိပုတ္တရာသင်္ကန်းမညီညာနေတာကိုသူတပြည့်ကိုရင်လေးကတွေ့မြင်လို့သင်္ကန်းမညီပါဖရာပြင်ဝတ်တော်မူပါလို့ရှောက်ကြားတဲ့အခါရှင်တာရိပုတ္တရာကသင်္ကန်းကိုပြန်လဲပြင်ဝတ်ခါညီပါပြီလားဖရာ။နောင်ကိုလည်းအပြစ်တစ်စုံတရားတွေ့မြင်တဲ့အခါရှောက်ကြားပါဖရာလို့ပြောဆိုခဲ့တဲ့ တာရဂရီအထင်ရှားရှိပါတယ်။သို့ပါတော်လည်းဒီတကူတပြည့်အများစုကကိုယ်ဆရာအမားများကိုမျက်ကွယ်ပြုတ်ပြီးမှားနေတဲ့ကိုယ်ဆရာအလိုချစစ်အာဏာရှင်အလိုချမှားနေမှန်သိတည်ကြီးနဲ့အဆက်မဲ့စွာနဲ့ငါစားနေရရင်ပြီးရောငါကောင်းစားနေရင်ပြီးရောကျေးဇူးရှင်ပြည်သူပြည်သားတွေဘဝဘာဖြစ်ဖြစ်ငါငတိမာဖို့ပဲအရေးကြီးတယ်ဆိုတဲ့ ကိုအတ္တမမာနအမိုက်မားတွေကိုစုပ်ကင်ပြီးရေးသားနေကြဓာရီကိုပဲမြင်တွေ့နေရတဲ့အတွက်တီတကူပုတ်သေးကထွက်လာတဲ့ဒီပဲများဟာလည်းပြည်သူအတွက်အကျိုးမရှိတဲ့ပဲပုတ်များကိုသာမြင်တွေ့နေရလို့ပုတ်မြဲပုတ်လျက်ပါပဲလို့ရေးသားတင်ပြလိုက်ခြင်းဖြစ်ပါလေ။